အားလုံးမင်္ဂလာပါဒိုနာတိုကကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်ကိုပိုင် t-shirt mock-up တစ်ခု Photoshop မှာဘယ်လိုကိုယ်တိုင်ဖန်တီးတည်ဆောက်ရတယ်လဲဆိုတဲ့အကြောင်းအရာလေးကိုရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်လည်းတူတူလိုက်ပြီးတော့ကြည့်လိုက်ရအောင်ဗျအရင်ဦးဆုံးအနေနဲ့ကျွန်တော်တို့ကဒီ t-shirt mock-up လုပ်ဖို့အတွက် t-shirt JPEG ပုံတစ်ပုံကိုကျွန်တော်တို့အရင်ဆုံး download လုပ်ရမယ်အဲ့တော့ကျွန်တော် free pick ထဲကနေပြီးတော့ t-shirtဆိုပြီးရိုက်လိုက်မယ်အဲ့ဒီမှာမှကျွန်တော်ကတခြားငကို mock-up file တွေကိုကျွန်တော်မရွေးဘဲနဲ့ဆိုတော့ကျွန်တော် photo တွေကကျွန်တော်ဝင်ပြီးတော့တစ်ချက်ရှာလိုက်မယ်ရိုးရိုးကြည့်ပတ်ပေါ့နော်အဲ့တော့လာတဲ့ပုံလေးကျွန်တော်နည်းနည်းရှာလိုက်မယ်အဲ့ကိုရှာတဲ့ပုံမှာကလူအတွန်းအခောက်လေးတွေနည်းနည်းပါတယ်ဆိုရင်ဟိုကို sticker ပြန်ကတ်တဲ့အခါမှာပို့ပြီးတော့လာနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီပုံလေးယူလိုက်မယ်ပြီးရင်ကျွန်တော် download လုပ်လိုက်လာဆောင်မယ်ရပြီအဲ့တော့ကျွန်တော်ဒီပုံကို Photoshop ထဲကိုဆွဲထည့်လိုက်အရင်ဦးဆုံးနေနဲ့ကျွန်တော်တို့လောက်ရမှာကကျွန်တော်တို့ဒီမှာအသုံးပြုမဲ့ပေါ့နော် design file ဆွဲထည့်လိုက်မယ်ပြီးကျွန်တော်သေးလိုက်မယ်ကြည့်အောင်ပြီးကိုလိုသလိုပေးနိုင်နည်းနည်းချိန်မယ်ကျွန်တော် Photoshop ထဲမှာ layer box လေးကိုကျွန်တော်ဖွင့်ထားတယ်အဲ့တော့အဓိကအရေးကြီးဆုံးချက်ကကိုအထဲကိုဆွဲထည့်မဲ့ design ပေါ့နော်ဒီ sticker file က smart object file နဲ့ဖြစ်နေဖို့လိုပါတယ်အကယ်၍ JPEG file ဒီလိုမျိုး raster ရိုးရိုး file ဖြစ်နေခဲ့ရင်လည်းright click နှိပ်ပြီးတော့ convert to smart object ဆိုတာလေးပြောင်းပေးပါအဲ့တော့ကျွန်တော်အရင်ဆုံးစပြီးတော့ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ဒီ sticker ကအခုအပြားလိုက်ကြီးဖြစ်နေတယ်အပြားလိုက်ကြီးဖြစ်နေတယ်အဲ့တော့ဒီမှာရှိနေတဲ့ t-shirt ရဲ့တွန်းနဲ့ခောက်တဲ့အတိုင်းလေးကျွန်တော်တို့ကတွန်းခောက်သွားအောင်အရင်ဦးဆုံးအနေနဲ့ဘာလုပ်ရမလဲဆိုတော့ obviously ဒီခဏ short မယ်ပြီးရင်ကျွန်တော်တို့ကဒီတွန်းနဲ့အတိုင်းလေးတွေကျွန်တော်တို့လိုက်ပြီးတော့တွန်းမယ်ဘာနဲ့တွန်းရမလဲဆိုတော့ကျွန်တော်တို့ဒီကောင်ကို selection လုပ်ထားရမယ်ပြီးသွားရင် edit ထဲက pop-up web ဆိုတာလေးရှိပါတယ်ဒါလေးယူလိုက်မယ်ယူပြီးသွားရင်ကျွန်တော်တို့ဒီကောင်က pop-up web ရဲ့သုံးတဲ့ပုံစံကကိုလိုသလိုဒီကောင်ကိုပုံစံပြန်သွင်းလို့ရတယ်အဲ့တော့ကိုမလုံချင်တဲ့နန်းနေဆိုရင်ကျွန်တော်တို့ကအရင်ဦးဆုံးဒီမှာ pin လေးရှိတယ်ဒါလေးတွေကျွန်တော်တို့ကတစ်ချက်လိုက်ပြီးတော့အဲ့လေးတွေလိုက်စိုက်လိုက်စိုက်ပြီးသွားပြီဆိုရင်ကိုလှုပ်စီခြင်းတဲ့နန်းနေဆိုရင် clip ဖိပြီးဆွဲပြီးတော့အနည်းငယ်အထက်ကိုဆွဲခောက်လိုက်မယ်ပြီးရင်ဒီပိုင်းလေးတွေဆိုရင်ပြင်ဘက်ကိုအတွင်းဘက်နည်းနည်းလေးပြန်ဝင်မယ်ပြီးရင်ဒါလေးနည်းနည်းဖောင်းမယ်ဒီကောင်လေးဆိုနည်းနည်းလေးအထက်ကိုဝင်မယ်အပြင်နည်းနည်းထုတ်ဒါလေးခဏသူကမားသွားလို့တခုခုမားသွားလို့ပြန်ဖြုတ်ချင်တယ်ဆိုရင် order key ကိုဖိပြီးတော့ပြန်ဖြုတ်လို့ရတယ်ကျွန်တော်နည်းနည်းလေးခဝေးရခောက်မယ်နော်သူကင်တဲ့အခါမှာအရန်ကပ်ပြီးတော့မကင်နဲ့အဲ့ဒါဆိုရင်ဆွဲပြီးတော့အနားလေးကနေပြီးတော့ဆွဲလိုက်တယ်လို့ဖြစ်သွားတဲ့အတွက်နည်းနည်းခဝေးလေးရကင်တော့မှပုံစံလေးနည်းနည်းလေးမှန်ပါဗောနော်ဆိုတော့အထဲနည်းနည်းလေးကျွန်တော်သွင်းမယ်ဒါလေးဆိုရင်ဖောင်းမယ်โอเคဒါလေးဆိုရင်ကျွန်တော်အတွင်းကိုနည်းလိမ်ပြီးတော့ထည့်လိုက်မယ်โอเคဒါလေးနည်းနည်းလေးကျွန်တော်အတွင်းကိုထည့်မယ်အဲ့တော့ကိုကခုံးနေဆိုရင်ခုံးတဲ့အတိုင်းတွန့်နေဆိုရင်တွန့်တဲ့အတိုင်းလေးကျွန်တော်ဒီရနေနဲ့ကြိုင်မယ်နော်အနားကောက်သွားရင်တိတ်ပြီးကြည့်လို့မကောင်းဘူးโอเคဆိုတော့လိုကျွန်တော်တို့အတွန်းအခောက်လေးတွေလိုက်ပြီးတော့ pop-up web နဲ့ထိန်းပြီးတော့လုပ်လိုက်ပါเนาะဆိုတော့ခဏလေးကျွန်တော်လည်းပြန်ဖြီးပြီးတော့လုပ်ပါเนาะโอเคရပြီဒီလောက်ဆိုရင်ကျွန်တော်ကြိုက်ပြီပေါ့ဆိုတော့ enter နှိပ်လိုက်မယ်ဒါဆိုရင်လောလောဆယ်တော့ကျွန်တော်တို့ကအတွန်းအခောက်လေးတွေနည်းငယ်ရသွားပြီအဲ့တော့ကိုဒီကောင်းကိုကျွန်တော်တို့က obviously အမြဲတမ်းဒီလိုကြီး short ထားလို့မရအောင်အဲ့တော့ဒါကိုကျွန်တော်obviously ပြန်တင်မယ် obviously 100% ပြန်တင်မယ်เนาะကြည့်အောင်ကျွန်တော်ဘာဆက်လုပ်မလဲဆိုတော့ဒီမှာ sticker ကတ်နေရဆိုရင်ဒီ t-shirt မှာရှိနေတဲ့ဒီ lighting လေးတွေအရိပ်လေးတွေက
ကျွန်တော်တို့ရဲ့ sticker ပေါ်မှာလည်းအဲ့လိုလေးတွေဖြစ်နေရမှာအဓိက realistic ဖြစ်နေဖို့လိုတယ်အဲ့တော့ဖြစ်နေဖို့ကျွန်တော်တို့ဘာလုပ်မလဲဆိုတော့အောက်မှာရှိတဲ့ lighting တွေကိုကျွန်တော်တို့လမ်းပြီးတော့ pick လုပ်ရမယ်ဘာနဲ့လုပ်မလဲဆိုရင်ကျွန်တော်အခုsalad ထဲမှာနော်ဒီပုံကိုကျွန်တော်ခဏလေး sticker ကိုဖျောက်ထားရမယ်မဟုတ်ရင် sticker ကရှေ့ကနေကွယ်နေတော့အောက်ကအင်ကြီးရဲ့ကျွန်တော်တို့ lighting တွေကိုမြင်ရမှာမဟုတ်ဘူးအဲ့တော့ခဏမျက်လုံးပိတ်ထားမယ်အောက်ကဓာတ်ပုံကျွန်တော်ယူမယ်ပြီးရင် salad ထဲသွားမယ် color range ကိုယူမယ်အဲ့အဓိကကျွန်တော်တို့လုပ်ရမှာကကိုကဒီ lighting ရှိတဲ့နေရာတွေကို pick လုပ်ချင်တယ်ဆိုရင် lighting ရှိတဲ့နေရာကိုထောက်မယ် fuzziness ကိုကျွန်တော်တို့အများကြီးမတင်ဘူးအရင်ပြန်သွားမှာဆိုတဲ့အတွက်ပပပဲတင်မယ်အဲ့တော့သူကဒီအမဲရဲ့သဘောတရားဒီဒါ selection မဝင်မဲ့နေရာတွေဖြစ်ပြီးတော့အဖြူရဲ့သဘောတရားဒီအဖြူနေရာတွေမှာကျွန်တော်တို့ selection ဝင်မဲ့နေရာတွေဖြစ်တယ်အဲ့တော့တက်နိုင်သလောက်ကျွန်တော်တို့ကအဖြူနေရာတွေကိုခက်ချင်းချင်းလေးရအောင်ကျွန်တော်ရွေးထားမယ်အဲ့တော့အဖြူနေရာကိုကျွန်တော် pick လုပ်တယ်ပြီးတော့ fuzziness ကိုအခုလောလောဆယ်ကျွန်တော်16ပေါ့နော်ဒါကတော့ပုံသေးမရှိဘူးကိုရလာတဲ့ကို download လုပ်တဲ့ပုံပေါ်မူတည်ပြီးတော့ကိုဖန်တီးမဲ့ပုံပေါ်မူတည်ပြီးကျွန်တော်တို့ပြင်ရမှာဖြစ်တယ်အဲ့တော့ okay လုပ်လိုက်မယ်ဒါ selection တွေလိုမျိုးဝင်နေတာတွေ့ရလိမ့်မယ်အဲ့ဒါကိုဘာလုပ်မလဲဆိုတော့ကျွန်တော်ကဒီအလင်းအမောင်လုပ်တဲ့ဟာတစ်ခုဖြစ်တဲ့ exposure ကျွန်တော်သုံးမယ်ဆိုတော့ exposure သုံးမယ်အခုဘာမှမလုပ်ရသေးဘူးအပေါ်ဆွဲတင်လိုက်မယ်ဆိုတော့ t-shirt ကျွန်တော်တို့ဒီ sticker ပေါ်ကိုကျွန်တော်မျက်လုံးပြန်ဖွင့်လိုက်မယ်ဆိုတော့ exposure ကိုကျွန်တော်အခုဘာလုပ်မလဲဆိုရင်အနည်းငယ်ကျွန်တော်တို့က link နဲ့ result လေးလိုချင်တော့အနည်းငယ်ကျွန်တော်တင်မယ်gamma correction ပါကျွန်တော်နည်းနည်းလေးနော်ကျွန်တော် offset နည်းနည်းထပ်တင်မယ်နော်အဓိကကျွန်တော် offset တင်လိုက်တော့မှသာလျှင်သူ့ရဲ့ဒီပြောင်းတဲ့ဟာလေးတွေကအဓိကတက်လာတာဆိုတော့ဒီကောင်လေးတင်တဲ့အချိန်မှာပပတော့တက်တယ် high exposure တို့ဘာလို့တင်လိုက်ပပတော့တက်တယ်ဒါပေမဲ့ offset တင်လိုက်တော့မှသာလျှင်ဒီရဲ့ texture တွေကစပြီးမြင်ရအဲ့တော့ကျွန်တော်တို့အခုလှုပ်နေရတာဒီတဲ့ဒီ sticker မှာပဲလှုပ်နေရမဟုတ်ဘဲနဲ့အောက်က t-shirt တွေပဲသွားထိတယ်ကျွန်တော်တို့ sticker ပေါ်မှာပဲထိချင်တာအဲ့တော့ဘာလုပ်လိုက်မလဲဆိုတော့ဒီကောင်ကိုကျွန်တော်တို့က sticker အပေါ်မှာ create clipping max နှိပ်လိုက်မယ်နှိပ်လိုက်တဲ့အခါမှာကျွန်တော်တို့ sticker ပေါ်မှာပဲအခုလင်းနေတဲ့အယောင်လေးတွေကဝင်တော့တယ်ဒါပေမဲ့ပြဿနာကသူက sticker မှာလင်းတဲ့အလင်းမျိုးမဟုတ်ဘဲနဲ့ t-shirt ကကျွန်တော်တို့ဒီအဝတ်စလိုမျိုးပုံစံကြီးဖြစ်နေတယ်ဆိုတော့အဲ့ဒါကိုကျွန်တော်တို့က sticker မှာပြောင်းနေတဲ့ပုံစံမျိုးဖြစ်ချင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ဒီမှာရှိနေတဲ့ layer max ပေါ့နော်ဒီ layer max ကိုကျွန်တော်တို့က feather တင်လိုက်ရမယ် feather တင်လိုက်ရင်ဒီကောင်ကြီးကဝါးသွားလိမ့်မယ်သူ့ကိုလို့ကျွန်တော်တင်ပြမယ်ဆိုတော့ layer max ကိုရွေးချယ်ထားရမယ်ပြီးရင်ကျွန်တော် feather တင်လိုက်မယ်အခုချိန်ထိတော့မလာသေးဘူးကျွန်တော် feather ဆက်တင်မယ်ဆိုတော့တင်ရင်ဝါးသွားတဲ့အခါမှာကျွန်တော်တို့ကပြောင်းနေရဆိုတဲ့ feeling လေးကျွန်တော်တို့ကစပြီးတော့ရသွားပါပြီအဲ့တော့ခောက်နေတဲ့နေရာလေးမှာသူရဲ့ sticker ပြောင်းနေရဆိုတော့ကျွန်တော်တို့ကအရသာလေးကိုစတင်ပြီးတော့ခံစားရပြီအဲ့တော့ထုံနည်း၎င်းမယ်ကိုကထပ်ပြီးတော့ realistic ဖြစ်ချင်တယ်ဆိုရင်ကျွန်တော်တို့အခု sticker ကအမဲအောင်မလို့အကယ်၍ sticker အမဲအောင်မဟုတ်ဘဲနဲ့တခြားသောအယောင်ပါတဲ့ဟာတွေဆိုရင်ကျွန်တော်တို့မှောင်တဲ့နေရာလေးကိုလည်းဒီလိုနီးတိုင်းပဲလုပ်ပေးဖို့လိုတယ်အဲ့တော့ကျွန်တော်ဒါဒီကျွန်တော် exposure လို့နာမည်မထားတော့ဘဲနဲ့ HIGH like UHD highlight ဆိုပြီးကျွန်တော်နာမည်ထားလိုက်မယ်เนาะဒါနာမည်ပေးလိုက်မယ် highlight ကိစ္စပြီးပြီခဏမျက်လုံးတွေပြန်ပိတ်မယ်ကျွန်တော်အခုကျွန်တော် shadow အတွက်ကျွန်တော်တစ်ခါ pick လုပ်မယ်ဆိုတော့ background layer ကိုရွေးလိုက်မယ်ပြီးရင်ကျွန်တော် color range ကိုယူမယ် shadow နေရာကိုကျွန်တော် pick လုပ်လိုက်မယ်ဒါဆိုရင်ဒီအဖြူတွေကကျွန်တော်တို့ shadow နေရာမှာအဓိကဝင်နေတယ်ကျွန်တော် shadow ကြောင့်အပေါ်လေးတွေအထိဒီနန်းလေးအထိနည်းနည်းလေးပြန်လာလို့ကျွန်တော် fastnet လေးကို9လောက်မထားပဲနည်းနည်းတင်လိုက်မယ်เนาะအဖြူ area လေးများလာတဲ့ဒီနေရာတွေဒီ selection ဝင်မဲ့နေရာတွေဖြစ်တယ်အမဲနေရာတွေ selection မရှိတဲ့နေရာတွေဖြစ်တယ်အဲ့တော့ကျွန်တော်ဒါကို okay လုပ်ပြီးတော့ဒီလိုမျိုးဝင်လာပြီး selection လေးတွေဝင်လာပြီးဆိုရင်ကျွန်တော်ခုနကတော့လိုပဲ exposure ကိုကျွန်တော်ယူလိုက်မယ်ဒါကကျွန်တော် shadow လို့နာမည်ပေးလိုက်မယ် okay ဆိုတော့ shadow နာမည်ပေးပြီးွားရင်ကျွန်တော်ဒီကောင်အပေါ်ခဏတင်မယ်မျက်လုံးပြန်ဖွင့်မယ်เนาะဆိုတော့အခုဒီကောင်ကအမှောင်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့မျက်လုံးထဲမှာမှောင်သွားလားတိတ်မမှောင်ဘူးလားဆိုတာသိချင်မှသိမယ်ဒါပေမဲ့အယောင်ရှိတဲ့ဒီလိုမျိုး design ရှိတဲ့နေရာတွေမှာတော့ကို short လိုက်တဲ့အခါမှာတိတိတတ်ပြောင်းလဲသွားလိမ့်မယ်ကျွန်တော် offset တွေကိုအပားလေးကျွန်တော်ချလိုက်တဲ့အချိန်မှာဒီနေရာတွေမဲသွားတာတွေ့လိမ့်မယ် gamma correction ကျွန်တော်ပထက် short မယ်ဆိုတော့အဲ့နေရာတွေဒီနေရာတွေမှာဒီထိလိုက်ပါပြီးတော့မဲသွားတာတွေ့ရတယ်ပြီးတော့ exposure ပါကျွန်တော်နည်းနည်းလေးထက် short မယ် okay ရပြီဒါဆိုရင်ဒီနေရာတွေမှာ shadow တွေဝင်သွားပြီ
အဲ့တော့ဒီကောင်ကိုလည်းခုနလိုပဲကျွန်တော်တို့ဖြန့်ထုတ်ရမယ်ပြီးရင်ကျွန်တော်ဒီနေရာမှာ mockup ဆိုတဲ့အတိုင်းပဲတခြားဘာ design ပဲလာထည့်လို့ရအောင်ကျွန်တော်လုပ်ပေးမှာဖြစ်တဲ့အတွက်ကြောင့်ဒီနေရာမှာကျွန်တော်တခြားပုံတစ်ပုံအစားထိုးတဲ့အခါကျရင်ဒီ shadow ရဲ့ပြည့်ပြည့်မှုတွေဘာတွေကလည်းတိတာစွာပေါ်လွင်လိမ့်မယ်ပေါ့နော်ခုနလိုပဲကျွန်တော်တို့ကဒီကောင်ကြီးကဒီ t-shirt ကလာတဲ့အရေးဖြစ်တဲ့အတွက်ကြောင့်သူ့မှာဒီလိုမျိုးဘေးရလို့ noise ရှိနေလိမ့်မယ်ဆိုတော့အဲ့ဒါကိုပြည့်ပြည့်ချင်တယ်ဆိုရင်ခုနလိုပဲကျွန်တော်တို့ဘာလုပ်မလဲဆိုတော့ layer mask ကိုရွေးမယ်ပြီးရင်ကျွန်တော်တို့က layer mask ရဲ့ properties ခေါ်မယ်ဆိုတော့အဲ့ properties ကြီးပုံမှန်ကတော့ layer mask ကိုနှိပ်လိုက် properties box ကတက်လာတယ်အကယ်၍တက်မလာခဲ့ဘူးဆိုရင်ကျွန်တော်တို့က window ထဲမှာ layer mask ကိုရွေးထားရမယ်နော်ပြီးရင် window ထဲမှာproperties ကိုနှိပ်လိုက်မယ်ဆိုတော့နှိပ်လိုက်ပြီဆိုရင်ကျွန်တော်တို့ဒီမှာသူ box တက်လာမယ် feather တင်မယ်ဆိုတော့ဝါအောင်တင်မယ်နော်ဝါတော့အောင်တင်လိုက်မယ်တခြားပုံတစ်ပုံကျွန်တော်တို့ကရောက်လာတော့မှအနှဲငယ်ဝါတဲ့ဟာတွေကလိုတယ်ပါညာဖြစ်တယ်ဆိုလဲကျွန်တော်တို့ကပြန်ပြီးတော့ဒါလေးနည်းနည်းပြန်ချိန်လို့ရတယ်ပြန်ကစားလို့ရတယ်အဲ့တော့ဒါလေးလည်းပြန်ဖွင့်လိုက်ပါโอเคဒါဆိုရင်ကျွန်တော်တို့အခု sticker လေးကလုံးဝ realistic ဖြစ်နေပြီအဲ့ဒီမှာကျွန်တော်တို့ထပ်ပြီးတော့ပို့ပြီးတော့တကယ်အရသာလေးလို့ feeling ခံစားစေချင်တယ်ဆိုရင်ကျွန်တော်တို့ကအင်ကြီးရဲ့ဒီ texture လေးတွေကိုသူ့ပေါ်မှာပပလေးဝင်နေရင်ပိုကောင်းတယ်အဲ့တော့ဘာလုပ်လိုက်မလဲဆိုတော့ကျွန်တော်တို့ကဒီအင်ကြီး layer ကို control or command J နဲ့ကျွန်တော်ပွားလိုက်မယ်နော်ပြီးရင်အပေါ်ဆုံးဆွဲတင်လိုက်မယ်ပြီးရင်ဒီ layer ကိုကျွန်တော်တို့ဘာလုပ်လိုက်မလဲဆိုတော့ screen ပြောင်းချလိုက်မယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့က t-shirt ရဲ့ texture တွေဒီပေါ်မှာတော့စတော့ဝင်နေပြီဒါပေမဲ့ကျွန်တော်တို့လိုချင်တဲ့ဟာကဘယ်မှာပဲဝင်စေချင်တာလဲဆိုတော့ t-shirt တစ်ထည်လုံးမှာသွားပြီးတက်ရောက်မှုရှိချင်တာမဟုတ်ဘူး sticker မှာပဲတက်ရောက်မှုရှိချင်တာဖြစ်တဲ့အတွက်ကြောင့်ဒီကောင်ကို right click နှိပ်ပြီးတော့ create clipping max လုပ်ပေးလိုက်မယ်ဒါဆိုရင် t-shirt မှာသူ့ရဲ့ဒီသူ့ရဲ့t-shirt မှာမဝင်တော့ဘဲနဲ့သူ့ရဲ့ sticker မှာလာပြီးတော့t-shirt ရဲ့ဒီtexture လေးတွေကစပြီးဝင်လာတယ်။ဒါပေမဲ့ကျွန်တော်အပြည့်မသုံးချင်ဘူး။သူ့ကို opacity လေးကျွန်တော်ပပလေး short ပေးလိုက်မယ် maybe 30စမ်းကြည့်မယ်နော်။30နော်ဘာဆိုဒီလိုမျိုးပုံစံလေးကျွန်တော်ကြိုက်တယ်။ကြဒါဆိုရင်ကျွန်တော်တို့10ပြီးသွားပါပြီ။အဲ့တော့ဒါလွယ်ကူကူမြန်ဆန်ဆန်နဲ့ကိုယ်ပိုင် mock-up လေးတစ်ခုဘယ်လိုလုပ်လဲဆိုတာပြတာဖြစ်ပါတယ်အရင်လည်း realistic ဖြစ်တယ်။ Okay ဒီနေရာမှာကျွန်တော်တို့က mock-up ရဲ့သဘောတရားကျွန်တော်တို့ဒီ design ပဲဒီနေရာမှာရှိမှာမဟုတ်ဘူး။တခြား design တစ်ခုဒီနေရာမှာအစားသွင်းမယ်ဆိုလဲအရင်လွယ်ပါတယ်။ဒီမှာရှိနေတဲ့ကျွန်တော်တို့ smart object file ကို double click နှိပ်လိုက်ပါ။ဆိုတော့သူ့ရဲ့သဘောတရားကတော့ mock-up ရဲ့သဘောတရားကိုအကယ်၍တခြား file တစ် file ကိုကျွန်တော်တို့ကလာပြီးတော့ထည့်မယ်ဆိုရင်အပြင်မှာပဲလာထည့်မယ်ဆိုရင်ကျွန်တော်တို့ဒါတွေပြန်တွန့်တာခောက်တာတွေအကုန်လုံးသေးတာကြီးတာပြန်လောက်အောင်အခုလောက်ဆရာမလို့ကျွန်တော်တို့ဒီ design file ကို double click နှိပ်လိုက်တဲ့အခါမှာဘေးမှာကျွန်တော်တို့ကတပွင့်လာပါလိမ့်မယ်ဆိုတော့ပွင့်လာလိမ့်မယ်ပွင့်လာတဲ့ထဲကိုကျွန်တော်တို့နောက်ထပ်တခြားသော design file တခုကျွန်တော်ဆွဲထည့်လိုက်မယ် okay အဲ့ဒါအသေးကြီးနည်းမတူဘူးဆိုရင်လည်းညှိလိုက်ပြီးရင် underneath ပြီးရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ save လုပ်လိုက်ပါမယ် save လုပ်လိုက်ရင်ဒီဘက်ကိုသွားကြည့်ကြည့်ပါတခါတည်းတန်းပြီးတော့ကျွန်တော်တို့ design file ပြောင်းလဲသွားတာတွေ့ရလိမ့်မယ်ဒါ mock-up ရဲ့သဘောတရားပဲတခြားကျွန်တော်တို့ online ကနေ mock-up တွေ download လုပ်ရင်လည်းထုံနည်း၎င်းပဲတန်းပြီးကျွန်တော်တို့ကအဲ့လိုမျိုးဒီထဲကိုပုံဆွဲထည့် save လုပ်လိုက်တာနဲ့ဒီနေရာမှာပုံပြောင်းသွားတယ်ကိုပုံအဲ့တော့ကျွန်တော်တို့ခုနပုံမှာဒီ shadow လုပ်တဲ့အကောင်ကတိတ်ပြီးမသိတာပဲမဲ့အခုဟာမှာတော့ကျွန်တော်တော်တော်လေးသိသသာနဲ့ shadow လေးကထည့်ထားတဲ့တယ်ဆိုတာကျွန်တော်တို့ကမြင်ရမှာဖြစ်ပါတယ်အဲ့ဒီမှာကိုကရထားပါတော့ highlight လေးတွေကိုပို့ပြီးတော့ပြောင်းခြင်းနဲ့တင်ခြင်းနဲ့ဆိုရင်ကျွန်တော်တို့ကဒီ highlight layer ကို double click နှစ်ချက်နဲ့ exposure တွေကိုတင်ကြည့်မလားเนาะ exposure ကျွန်တော်မတင်တော့ဒီနေလုံးတွေပါတယ်အရန်တက်လာလို့ offset ကိုကျွန်တော်တင်ကြည့်လိုက်မယ်အဲဒါဆိုဒါပို့ပြောင်းတဲ့ effect လေးတွေကျွန်တော်တို့ရမယ်ဟုတ်လားသို့မဟုတ်ကျွန်တော်တို့ကမှောင်ခြင်းနဲ့ shadow တွေကိုသွားပြီးတော့ကျွန်တော်တို့ကဒီကောင်တွေထပ်ပြီးတော့မှောင်လိုက်မလားเนาะဒါကိုယ့်အကိုပြင်ချိန်လို့ရတယ်နောက်ပြီးတော့ကျွန်တော်တို့ဒီမှာရှိနေတဲ့ဒီ shadow ရဲ့ layer mask ကိုလည်းသူ့ရဲ့ feather တွေကိုလည်းကျွန်တော်ထပ်ပြီးတော့ပိုပြန့်လာအောင်လုပ်လို့ရတယ်တင်လိုက်ရင်ပိုပြီးတော့ပြန့်သွားမယ်เนาะအဲ့တော့ကိုကသူ့ရဲ့ခောက်ချိုးရာလေးတွေအတိုင်းချွန်လေးသွားကြင်လားဒါမှမဟုတ်ခက်ပြန့်လေးပြလေးပဲကျွန်တော်တို့သွားကြင်လားဆိုတာကြီးအကုန်လုံးပြန်ပြီးတော့ control လုပ်လို့ရပါတယ်ကဲဒါဆိုရင်တော့ကျွန်တော်တို့ realistic ဖြစ်တဲ့ t-shirt mock-up တဲ့ကို Photoshop မှာကိုယ့်ဘာသာကိုဘယ်လိုဖန်တီးလဲဆိုတာလေးရှင်းပြပြီးဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်ဒါနဲ့စကားမဆက်ဒီလိုမျိုး design နဲ့ပတ်သက်တဲ့ video tutorial တွေကိုဇက်တိုက်ကျွန်တော်တို့ကြည့်သွားခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ Donato YouTube channel လေးကို subscribe လုပ်ပေးဖို့မမေ့ပါနဲ့အားလုံးကျေးဇူးတင်ပါတယ်ဗျ